ဝတီတိုင်းမှာစစ်ကောင်စီအုပ်ချုပ်ရေးအဖွဲ့ကလက်ရိုက်အုပ်လုပ်ငန်းအခွန်ကိုတနစ်တကြိမ်ကောက်ခံရာကနေအခုတော့နှစ်ကြိမ်အထိတိုးမြင့်ကောက်ခံနေတဲ့အပြင်လစဉ်ကြေးပါကောက်ခံနေတယ်လို့လက်ရိုက်မြေအုပ်လုပ်ငန်းလှုပ်ကင်တူတွေကပြောပါတယ်။ပတိမျိုးနယ်မှာဘယ်အုပ်ဖို့မဆိုတပြင်းကြီးကျပ်သုံးသိန်းကိုဒုတိယအကြိမ်မြောက်အဖြစ်စွန်လိုင်းလာအတွင်းမှာထပ်မံအခွန်ပေးဆောင်ရတယ်လို့ကံကြီးတောင်မြောင်းမြအိမ်မဲမဦးပင်ဝါခမစားရဲမြို့နယ်တွေမှာလည်းဒုတိယအကြိမ်အတွက်ကျပ်သုံးသိန်းထပ်မံအခွန်ဆောင်ရတယ်လို့အုပ်ဖို့လုပ်ငန်းရှင်တယောက်ကပြောပါရယ်ဖေဖော်ဝါရီလအတွင်းကအုပ်လုပ်ငန်းလုပ်ကင်တူတွေစီကနေအုပ်အလုံးရေတထောင်ခွဲထွက်လိုင်စင်ဖို့ကြီးတဖို့ကိုကျပ်၄သိန်းတောင်းပြီးအုပ်အလုံး2000ကနေ5000အတွင်းထွက်တဲ့အုပ်ဖို့တဖို့ကိုကျပ်3သိန်းခွဲကောက်ခံခဲ့ပြီဖြစ်တယ်လို့အုပ်ဖို့လုပ်ငန်းရှင်တွေကပြောပါရယ်ပတိမာတော့လစဉ်ကြီးဆိုပြီးတလကို3000ခွဲပေးရတယ်လို့ပတိမျိုးအမတ်စနစ်ရက်ကွက်ကအုပ်ဖို့လုပ်ငန်းရှင်တယောက်ကပြောပါရယ်လစဉ်ကြီးကတော့ရက်ကွက်ရဲ့မိဘကောက်ွယ်ရင်းနဲ့တခြားဖွံ့ဖြိုးရေးလုပ်ငန်းတွေမှာတုံးဖို့ရန်ပုံငွေကောက်တာလို့ပြောပါရယ်မြို့နယ်စစ်ကောင်စီအဖွဲ့တာမကမြေစည်းရင်းနဲ့စီပင်တရားရေးဌာနတွေမှာလည်းအခွန်ဆောင်နေရတဲ့အပြင်စစ်ကောင်စီရဲ့နေမြေစိုးမိုးရေးတပ်ဖွဲ့ရဲတပ်ဖွဲ့မိတပ်တပ်ဖွဲ့နဲ့ဗျူစိုးထိအဖွဲ့တွေကလည်းမကြာခဏဆိုသလိုအကြောင်းမျိုးမျိုးပြပြီးငွေတောင်းနေကြတာကြောင့်အုပ်ဖို့လုပ်ငန်းရှင်တွေကအဆင်မပြေဖြစ်နေကြတယ်လို့ပြောပါရယ်